အင်းလေးဖောင်တော်ဦးဖရာထီတော်တည်တင်လူနိုင်မှုဖရာဒါရကတအူးထဲမှာမတီလူတိုင်းမဲ့အခြေအနေကိုလက်သိမခံကြောင်းအင်းလေးဒေသခံများဝိုင်းဝန်းကန့်ကွက်ခဲ့တာကြောင့်ဆိုင်းငံ့ထားဖို့ရှမ်းပြည်နယ်အစိုးရအဖွဲ့ထံတင်ပြထားတယ်လို့သိရပါဗျ။ရောင်ရှင်မြို့နယ်ရှိအင်းလေးဖောင်တော်ဦးဇေဒီတော်ထီတော်တည်တင်လူနိုင်ရဲ့အတွက်အင်ပလာဇန်မိုက်မှာအင်းရဆီရတော်ဖောင်တော်ဦးကျောင်းမဆီရတော်တချို့နဲ့မြို့နယ်အုပ်ချုပ်ရေးမှူးသာသနာရေးဦးစီးဌာနနဲ့ဖောင်တော်ဦးဖရာဂောပကအဖွဲ့များတန်ကားတော်လူပုဂ္ဂိုလ်ဦးရေ25ယောက်ပါတဲ့အဖွဲ့နဲ့အစည်းအဝေးတစ်ခုပြုလုပ်ခဲ့ပြီးထီတော်တည်ပြင်ဆင်မှုလက်တလောအားဖြင့်သဘောတူကြခြင်းဖြစ်တယ်လို့သိရပါဗျ။ကျောင်းရှိမျိုးနဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ကလည်းအင်းလေးဖောင်တော်ဦးဖရာထီတော်တဲ့တင်လူမဲ့ကိစ္စနဲ့ပတ်သက်ပြီးအခုလိုပြောပါရစေ။အဓိကဒါလူတာတန်းတာပဲကျွန်တော်တို့မတားပါဘူးတကယ်ကုသိုလ်ရပါရဲ့လူပါ။ဒါပေမဲ့ဒီဖောင်တော်ကြီးထီတော်ကိုကျွန်တော်အင်းသားရောက်ကြက်ထည့်ပြီးလဲလုပ်နိုင်ပါလေ။နောက်တစ်ခါကျွန်တော်လည်းကုသိုလ်ပါဝင်ချင်တာပေါ့ဒီလိုတူဦးတယောက်တည်းထီတင်တာမျိုးလဲကျွန်တော်မတိုက်ပါဘူး။အဓိကကျွန်တော်သုံးချက်နဲ့ပဲပြောပြရစီ။ဒါကျွန်တော်ရဲ့တမိုင်းအမွေနဲ့ပါတစ်ချက်တမိုင်းအမွေနဲ့ကျွန်တော်တမိုင်းကျွန်တော်ဝတ်စုံကျွန်တော်စကားတွေဟာကျွန်တော်ပဲထင်သေးရမှာကျွန်တော်စကားသူတို့လာပြောမှာမဟုတ်ဘူးအဲ့တော့တမိုင်းအမွေနဲ့ပြတ်သွားရင်ကျွန်တော်လူမျိုးပြောင်းမှာဒါတစ်ချက်နံပါတ်2အချက်ဟာဒါနိုင်ငံတော်ပြည်နှံဝင်ဖရာကြီးဖြစ်ပါတယ်ဂဇက်တဲ့ပုဂ္ဂိုလ်တော်လို့ခေါ်တယ်နိုင်ငံတော်ပြည်နှံဝင်ဖရာဆိုတာတတိတပုပုဂ္ဂလတဦးကနေလာပြလို့မရပါဘူးဒါဥပဒေပေါင်းတွေကနေဆံပင်ရဲ့အစိုးရတဆင့်တို့သွားရတာပါနောက်ဆုံးတစ်ချက်ကတော့ပြည်သူတွေကြိုက်ရင်တင်ပါပြည်သူတွေမကြိုက်ရင်မတင်ပါနဲ့ပြည်သူတွေမကြိုက်တဲ့ကိစ္စောက်တလို့ရင်ကျွန်တော်တို့တော်ကိုယ်စားလှယ်တွေထိဆုံးချာညက်ပါတယ်အစိုးရကိစ္စရပ်ကိုရှမ်းပြည်နယ်အစိုးရအဖွဲ့ဗမာတိုင်းဒေသကြီးရာဝန်ကြီးဒေါက်တာအောင်တန်းမောင်တန်းတင်ပြထားပြီးဝန်ကြီးမှာပြည်သူတွေလက်သက်မခံရင်အစိုးရအနေနဲ့လည်းလက်ခံစရာအကြောင်းမရှိဘူးလို့ပြောဆိုခဲ့ကရှမ်းပြည်နယ်အစိုးရအဖွဲ့ကိုတင်ပြသွားမှာဖြစ်ကြောင်းပြောဆိုခဲ့တယ်လို့သိရပါတယ်